မင်္ဂလာပါရှင်အိမ်ပြန်မဲ YouTube Channel ကနေကြိုဆိုပါရစေကျမကတော့ Admin C ပါဒီတစ်ခေါက်မှာတော့ဆရာတမောင်မြင့်ရဲ့ဘာသာပြန်ဝတ္ထုဖြစ်တဲ့တောင်မန်မဲ့သင်္ကွယ်တိဆူငတ်ဆိုတဲ့ဝတ္ထုရှိကိုဖတ်ပြမှာပဲဖြစ်ပါတယ်ဒီဝတ္ထုက American စာရေးဆရာမ Harper Lee ရဲ့ To Kill a Mockingbird ဆိုတဲ့စာအုပ်ကိုဘာသာပြန်ထားတာဖြစ်ပါတယ်ခေတ် American စာပေသမိုင်းမှာမှတ်ချက်တင်ခံရပြီး1962ခုနှစ်ပူလေးဆဆူလဲရှားခဲ့တဲ့ဝတ္ထုဖြစ်ပါတယ်။ဇလန်အသွားကဘာသာပြန်သူအမာရေးထားသလိုပါပဲ။အစမှာတော့အင်မတန်သီးခံဖက်ရပြီးဇလန်အစုတ်သက်ချိန်မှာတော့နောက်ထပ်အခါခါပြန်ဖက်စီခြင်းမိရာမျိုးပါ။အခန်း32ခန်းခွဲပြီးရေးသားထားတဲ့ဝတ္ထုရှိမှုသီးခံဆောင်မျှော်နားဆင်ပေးကြပါအောင်နော်။ကျမတို့ရဲ့ channel လေးကိုလည်း subscribe လုပ်ပြီးတော့ like တွေ comment နေလဲပေးပေးကြပါအောင်နော်။ကျေးဇူးတင်ပါတယ်ရှင်။တောင်ပံမဲ့သင်္ကွယ်တိဆူငှက်အခန်း1ကျမအကူချင်းမှာ73နှစ်မပြည့်ခင်မှာလက်ကျိုးခဲ့ပါတယ်ဒရောင်စစ်ကနေတွင်တွင်ကျိုးသွားတာပါအယူပြန်ဆက်တော့ဘောလုံးမကန်နိုင်မှာတွေးပူနေတဲ့အစိုးရိမ်စိတ်တွေအပုံကြီးရောသွားပါတယ်လက်ကျိုးတဲ့အဖြစ်ကိုလည်းခက်မင်းမပြော့ပြော့နေနိုင်လာပါတယ်သူ့ဘယ်လက်မောင်းဟာညာလက်ထက်မတိမတာကလေးတိုးသွားသလိုပါပဲနည်းနည်းလေးကောက်သွားပါတယ်ဒါကိုလည်းသူမေ့မေ့ပျောက်ပျောက်နေနိုင်ခဲ့ပါတယ်။ဘောလုံးကောင်းကောင်းပြန်ကစားနိုင်ခဲ့လို့လေ။မိလောက်တဲ့အချိန်ရောက်မှသူလက်ကျိုးခဲ့ရတဲ့အဖြစ်ကိုတခါတလေကျမတို့စမြုပ်ပြန်ဖြစ်ကြပါတယ်။ကျမကတော့တရက်ခန့်ဟာလူရုပ်မှအာဝဲလို့အခုထိယုံကြည်နေတော့မှာပဲ။ဒါပေမဲ့ကျမထက်၄နှစ်ကြီးတဲ့ဂျင်ကမဟုတ်ဘူးတဲ့။တရက်ခန့်အစ်စ်ကအဲ့ဒီမတိုင်ခင်ဖြစ်နေတဲ့ပဝင်းကျင်အခြေအနေတဲ့။ဒီလ်ရောက်လာတဲ့နှွေမှစတာတဲ့။deal ဆိုတာဘိုရက်လီကိုအပြင်ထွက်လာအောင်လုပ်ဖို့စားပြီးစိတ်ကူးရတဲ့ကျမတို့ရဲ့တငယ်ချင်းမသူ့အတော်ရှိရဲ့ကျမတို့မျိုးကလေးကိုနှွေရာတီတိုင်းအလဲရောက်လာတတ်တဲ့ဒီလီကျမကဂျင်ထက်ပူပြီးကြီးကြီးကျယ်ကျယ်ထပ်ပြောလိုက်ပါတယ်တရခန့်အစ်စ်ဟာအမေရိကန်တောင်ပိုင်းဘူချုပ်တမရမြောက်အမေရိကန်တမရအင်ဒရူးဂျက်ဆန်လို့သူ့သားလူရိုင်းတွေကိုအတင်းလိုက်မတိုင်ရင်ကျမတို့အဖိုးရဲ့အဖေဆိုင်မွန်ဖစ်ဟာအလာဘားမမြစ်ကိုစံတက်လာမှာမဟုတ်ဘူးလို့သူသားဒီကိုရောက်မလာရင်ကျမတို့ဒီအချိန်ဘယ်မှာရှိနေမလဲဘယ်တိနိုင်မှာမလဲနော်ဆိုင်မွန်ဖစ်ဟာအကောင်ပလောင်တွေဖမ်းပြီးတားမွေးထုတ်လုပ်တဲ့အလုံနဲ့အတမွေးပါတယ်သူဟာ60ပင်အထက်ပိုင်းမိုင်40လောက်အကွာမှာနေထိုင်နေသူရဲ့သားသမီးမင်းမြင့်တွေလက်ထက်မှာဖင့်ချရာတော်လို့အမိတွင်နဲ့နေပဲတစ်ခုတီးထောင်ပြီးဝါကွန်းလုပ်ငန်းနဲ့အသက်မွေးခဲ့ပါတယ်။20ရာစုနှစ်ထဲရောက်လာတော့ကျမတို့အဖေအာတီကက်စ်ဖင့်ချာမောင်ဂိုမာရီတက္ကသိုလ်မှာတက်ပြီးဥပဒေဝဲယူခဲ့ပါတယ်။သူ့ညီဂျက်ဖင့်ကတော့အော့စတန်တက္ကသိုလ်ကဆရာဝန်ဘွဲ့ရခဲ့ပါတယ်။သူတို့မှာနှမတစ်ယောက်ရှိတယ်။အလက်ဇန်ဒရာတဲ့။သူကတော့ဖင့်ချရာတော်မှာပဲဆက်နေတယ်။ပိုက်ကုန်နဲ့လှုပ်ထားတဲ့ဒံပခတ်တဲ့တဏီကုံလှဲပြီးမြကန်းနှစ်ဖူးမှာတဏီကုံဘသူနဲ့မှစကားမပြောဘဲသုံးမှုန်နေတဲ့လူတစ်ယောက်နဲ့ကျမတို့ရဲ့ဒေါ်လီအလက်ဇန်ဒရာဟာလက်ထပ်ခဲ့ပါတယ်။ဒီလူကလက်ထုံပစ်ထားတဲ့ငစားတွေကိုငါဟမဟအဲ့ဒီလူစောက်ကြည့်တဲ့အလုတ်ကလွဲပြီးဘာမှစိတ်မဝင်စားတဲ့လူမျိုးလေ။ကျမအဖေချိန်မှဆင်းပြီလို့ရှေ့နေလိုက်ခွင့်ရတဲ့အချိန်ကြတော့ဖင့်ချရာတော့အရှိတ်မိုင်း20ဝေးတဲ့မေကွန်းဆိုတဲ့မျိုးကလေးမှာသူ့ဘဝကိုစပါတယ်။စိုးစောပိုင်းမှာရတမြပစံကိုညီလို့သူစေးချောင်းသားစီမှန်မှန်ပို့ပေးရတယ်။အန်ကဂျက်ဆရာဝန်ဖြစ်တဲ့အချိန်မှာဖီဖီဟာဥပဒေလုပ်ငန်းနဲ့ဝင်ငွေတော်တော်ကောင်းနေပါပြီ။သူဟာမေကွန်းကိုသဘောကျတယ်။မေကွန်းမှာပြောနေပြီးမြို့သူမြို့သားတွေကိုသဘောကျတယ်။သူတို့အားလုံးကလည်းသူ့ကိုနားလည်နေကြပြီ။တစ်မျိုးလုံးနဲ့ကလည်းဟိုဘက်ကလှည့်တော်လိုက်ဒီဘက်ကလှည့်ဆက်လိုက်နဲ့အားလုံးဒီပါဆွေမျိုးတွေလူကြီးဖြစ်နေတာကိုရက်ဆွေရမျိုးတွေပေါ့မိကွမ်းဟာ1930ပြည့်နှစ်များမှာကျမအမှတ်မိသလောက်တိတ်ကိုတိတ်ဆိတ်အေဂျင့်နဲ့မျိုးကလေးပါလူတွေရဲ့လှုပ်ရှားမှုဟာနေကွေပါတယ်မြို့လေပန်းချံပပတ်လေကအဆိုင်တွေမှာလူတွေဝယ်ချမ်းနေပုံကလည်းခက်အေးအေးပါပဲတနေ့မှာ24နာရီရှိပြီမဲ့မိကွမ်းရဲ့24နာရီကပူကြသလိုထင်ရပါတယ်အလောတကြီးသွားလာနေတာမျိုးပြပန်းခတ်လှူရှားနေတာမျိုးမိကွမ်းမှမတွေ့ရပါဘူးဘဲမှလည်းသွားစရာမရှိကြဘူးလေဝေစရာချမ်းစရာပစ္စည်းလည်းတိတ်မရှိဘူးဝေစရာပတ်စံလည်းတိတ်မရှိကြဘူး
မိုးရင်းဆိုလဲလက်တွေမှာနီးကြံကြံရေအိုင်းတွေအပြည့်ပါပဲလမ်းနဘေးတစ်ဖက်တစ်ချက်မှာလဲမျက်ပင်တွေရှေးလို့ရာတီဥဒုကလည်းအဲ့ဒီလိုအချိန်မှတော့ပူတုံးပါပဲမီးအိုမီးပိန်ကြီးတွေဟာပန်းကြံတွေကဝက်တစ်ချရိတ်မှာလဲတဘူထန်းရက်ကအမီးတရံရက်နဲ့ရင်ကောင်တွေမောင်းနေကြပါတယ်မနက်9နာရီလောက်ဆိုရင်ကော်တိတ်မတောက်တော့တဲ့အင်ဂျီတွေနဲ့အမျိုးသားများကအပြင်ထွက်ကြအမျိုးသမီးများကတော့မိုးမတက်ခင်3နာရီလောက်ပြန်အိပ်ပြီးရေမိုးချိုးကြပါတယ်ညနေခင်းများမှာတော့ချွေးနက်နဲ့ပေါင်တာနဲ့ရောထွေးသင်းပြတ်နေလို့ပေါ့ကျမတို့အိမ်ကမြို့လေလမ်းမကြီးပေါ်မှာပါကျမရဲ့ဖေဖေအာတီကက်စ်ရင်ကျမရဲ့အကိုချင်းမြင်ပြီးတော့ထမင်းကျက်အမျိုးသမီးကြီးကာပနီးယားရင်အတူနေကြပါတယ်ကျမတို့အိမ်မှာကာပနီးယားအလုပ်လုပ်တာကြားလှပါပြီကျမမမီးရဲ့အရွယ်ကလေးကသူ့အိမ်မှာရှိနေခဲ့တာပါအဖေကကျမတို့မောင်နှမကိုတိတ်ချစ်ပါတယ်ကျမတို့နဲ့အတူတူကစားရင်ပြီးတော့ပုံမြင်နေဝိတ္ထုတွေဖတ်ပြတယ်ပြီးတော့ဖခင်မြတ်တာအပြင်းနဲ့ကျမတို့ကိုပြုစုပါတယ်ကာပနီးယားကတော့တမျိုးသဘောကောင်းတယ်လို့ခေါင်းမာတဲ့အခါလဲမာတယ်သူ့မျက်စိကနည်းနည်းဆွေပြီးအဝေးမှုံမျက်စိမျိုးပါလဝါကြီးတွေကမာတင်းနေတာပဲဒီလောက်ကြီးတဲ့လဝါမျိုးကျမတခါမှမမြင်ဘူးပါဘူးကျမကိုမိဖို့ချောင်းတဲ့ကအမြဲတမ်းမောင်းထုတ်တတ်ပါတယ်ဘာကြောင့်ဂျင်းလိုမနေတတ်တာလဲဆိုပြီးတော့လေခဏခဏပူညံပူညံလှုပ်တက်ပါသေးတယ်အပြင်ထွက်မယ်မကြံရသေးဘူးနောက်ကတကြောကြောအော်ခေါ်တော့တာပဲသူနဲ့ရံဖြစ်တိုင်းကျမအရှုံးဘက်ကကြီးပဲဖေဖေကသူ့ဘက်မှာအမျက်ရှိနေတာကိုဂျင်းမွေးကလေးကကျမတို့အိမ်ကိုကာပန်နီးယားရောက်လာတာတဲ့ကျမအနှစ်နှစ်သမီးအရွယ်မှာမေမေဆုံးသွားပါတယ်လုံးဝမမှတ်မိတော့တိတ်ပြီးတန်းတန်းတတ်တာမဖြစ်ပါဘူးမေမေကမောက်ဂိုမာရီမြို့သူဂရီဟန်မျိုးရိုးထဲကပါဖေဖေခရိုင်တရားသူကြီးအဖွဲ့ဝင်ဖြစ်တဲ့နှစ်မှာမေမေနဲ့တွေ့တာတဲ့ဖေဖေကလူလက်ပိုင်းအရွယ်မေမေကသူ့ထက်15နှစ်ငယ်တယ်လို့ဆိုပါတယ်ဖေဖေနဲ့မေမေလက်ထပ်ပြီးပထမနှစ်မှာပဲဂျင်ကိုမွေးခဲ့တာပါနောက်၄နှစ်ကြာမှကျမကိုမွေးပါတယ်ကျမကိုမွေးပြီးလို့2နှစ်ကြာတော့မေမေဆုံးသွားပါတယ်နှလုံးရောဂါနဲ့ရုတ်တရက်ကွယ်လွန်သွားခဲ့တာပါမေမေတို့မှာနှလုံးရောဂါမျိုးဆက်ရှိတယ်လို့ပြောကြပါတယ်။ကျမအနေနဲ့မေမေကိုအောင့်အောင့်မေမေမရှိလာပေမဲ့ဂျင်ကတော့တတိတရလွမ်းတက်ပါတယ်။သူကကောင်းကောင်းမှတ်မိလိုက်တာကိုတခါတလေကစားနေရင်ပြုံးစားကြီးရက်သွားပြီးတပြင်းချတတ်ပါတယ်။ပြီးတော့ကားယုံနောက်ဖက်မှာတယောက်ထဲသွားနေတတ်တယ်လေ။အဲ့ဒီလိုအခါမျိုးမှာသူစိတ်နှောက်ရှက်ဖြစ်အောင်မလုပ်မိဖို့တတိထားရမယ်ဆိုတာကျမနားလည်နေပါပြီ။ကျမ6နှစ်ပြည့်ခါနီးတော့ဂျင်းလဲ10နှစ်တည်းဝင်လာပြီပေါ့။နွေရာသီကျောင်းပိတ်ရရောက်လို့ကျမတို့အဝေးဆုံးသွားနိုင်တဲ့နေရာကတော့ကောက်ပန်းနီးယားလှမ်းခေါ်ရင်ကြားလောက်တဲ့ကျမတို့အိမ်မြောက်ဖက်နှစ်အိမ်ကျော်က Miss Henry Dubois ရဲ့အိမ်နဲ့တောင်ဘက်3ကျန်ကျော်က Redley မိသားစုအိမ်ကြီးအထိပါပဲ။ဒီထက်ပိုဝေးဝေးသွားဖို့လဲကျမတို့မောင်နှမတကားမှစိတ်ကူးမရကြပါဘူး။Redley အင်ဂျီကတော့စိတ်ဝင်စားစရာသိကျင်စရာတွေအပြင်ကျမတို့အတွက်ဆက်စုချင်စရာတွေအပြည့်ပါပဲ Miss Dubois ရဲ့အင်ကတော့ဘာမှစိတ်ဝင်စားဖို့မကောင်းပါဘူးကျမတို့စီကိုတီယူရောက်လာတဲ့နွေရာသီကျောင်းပိတ်ရဲ့တရက်မှာပေါ့မနဲ့စောစောအိမ်နောက်ဖေးမှာကျမနဲ့ Jim ကစားဖို့ပြင်ဆင်နေတော့ဟိုဘက်ချန်က Miss Rachel Haverford ရဲ့မုံလာခင်းထဲမှာလှုပ်လှုပ်ရှားရှားအသံတစ်မျိုးထွက်နေတယ်Miss Yuriche ရဲ့ Terrier ခွေးကလေးများဆိုပြီးကျမတို့ Chancio C ကိုတွားကြည့်ကြတာပေါ့ခွေးကလေးမဟုတ်ပဲကောင်လေးတစ်ယောက်ကျမတို့ကိုထိုင်ကြည့်နေတာတွေ့ရတယ်သူဟာမုံလာပင်တွေကြားမှာမြုပ်နေတယ်လို့ပါပဲကျမတို့သူ့ကိုစိုက်ကြည့်နေတော့မှသူကစားပြီးနှုတ်ဆက်ပါတယ် Hello Hello Jim ကလည်းခက်ရွှင်ရွှင်တုတ်ပြန်လိုက်ပါတယ်ငါနာမည် Charles Baker Harris ငါစားဖတ်တတ်တယ်လို့ပြောတော့ကျမကအဲ့ဘာဖြစ်လဲလို့ပြန်မိလိုက်ပါတယ်ဘာမှဖြစ်ပါဘူးငါစာဖတ်တယ်မင်းတို့သိချင်မလားလို့မင်းတို့ဖတ်ပြဆိုရင်ငါဖတ်ပြမယ်လေဘာစာအုပ်ရှိလဲမင်းအသက်ဘယ်လောက်ရှိပြီလဲ၄နှစ်ခွဲလားလို့ဂျင်ကမေးတော့ငါ9နှစ်တည်းရောက်နေပြီ9နှစ်ရောက်လို့စာဖတ်တတ်တာအစမ်းလားကွာငါညီမစကောက်ဆိုရင်မွေးကလေးကဖတ်တတ်လာတာခုသူចောင်းတော်မနေရသေးဘူးမင်း9နှစ်လဲဆိုသေးရဲ့ရှောမွေးကလေးလို့ပဲ
ငါကလူကောင်သေးပေမဲ့အသက်ကမသေးဘူးသိလားဂျင်ကစပင်ကိုနောက်သက်တင်လိုက်ပြီးဒုဘဲချန်နဲ့ကုခဲ့ပါလားကွာချောဘေကာဟဲရီရှီလျားလိုက်တဲ့နာမည်ကွာဘလူကြီးမှန်းလည်းမသိဘူးမင်းနာမည်လောက်ရည်စရာမကောင်းပါဘူးအန်တီရီချယ်ကပြောတယ်မင်းနာမည်ဂျယ်ရမီအာတီကတ်စ်ဖင့်ချ်ဆိုဂျင်ကကြက်ခေါင်းစိတ်မကန်ပြန်ပတ်တယ်ငါနာမည်ကငါအရက်နဲ့လိုက်တယ်မင်းနာမည်ကမင်းအရက်ထက်တပေလောက်ပိုရှည်နေတယ်အင်သားတွေကငါ့ကိုဒီလိုပဲခေါ်ကြတယ်။သူကခြံစည်းရိုးအောက်ကငုတ်ဝင်ရင်ပြန်ပြောနေတယ်။နင်ငုတ်ဝင်မဲ့အစားကြော်ထွက်လာရင်ပူကောင်းမှာနင်ဘယ်ကလာလဲ။ကျမမိကုန်းကိုသူဖြေပါတယ်။သူက Mrs. BB နဲ့ Meridian ကတဲ့သူ့တော် Miss Rachel C ကိုလာလေတာတဲ့။နောက်လဲနွေရာသီကျောင်းပိတ်ရက်တိုင်းမိကွမ်းမှာလာနေမယ်လို့ဆိုပါတယ်။သူတို့ဟာမိကွမ်းမှာနေသွားဘူးတယ်။သူ့အမေကမာရီဒီယာမှာဓပုံဆရာမလုပ်နေတယ်။သူငငယ်ကပုံကိုကလေးအလှဓပုံပြိုင်ပွဲဝင်းနှုံးကစုငွေ5ဒေါ်လာရခဲ့ပူတယ်ဆိုတာတွေလဲပြောပြတယ်။အဲ့ဒီငွေကိုသူ့အမေကအားလုံးပေးလို့ရုပ်ရှင်ကားပေါင်း20ကျော်သူကြည့်ခဲ့ရတယ်ဆိုတာလဲပါရဲ့။ငါတို့စီမှာတော့ရုပ်ရှင်ရုံမရှိဘူးကွ။တရားရုံမှာတစ်ခါတလေခရစ်တော်သမိုင်းကတွေပြတယ်။မင်းကြည့်ရတဲ့အထဲမှာကားကောင်းတွေပါမှာပေါ့နော်။လို့ဂျင်ကဆက်ဆူတော့သူဒရဂူလာကြည့်ဘူးတယ်လို့ဒီကပြန်ပြောတယ်။ဂျင်ကဒီကိုအရန်အထင်ကြီးသွားပုံမျိုးနဲ့ပြောတယ်။ငါတို့ကိုပြန်ပြောပြပါလားကွာ။ဒီကိုကြည့်ရတာတမျိုးပဲ။အပြာရောင်ခြိပေါင်းမီတူနဲ့ရှက်အင်းကြီးကိုကြဲသီးတွေတတ်ထားတယ်။ဝေးရောင်စပင်တွေကသူ့ကောင်းပေါ်မှာငမ်းမွေးတွေကတ်ထားသလိုပဲ။သူကကျမထက်တစ်နှစ်ကြီးပေမဲ့ကျမကိုသူမော်ကြည့်ရတယ်။ဇလန်းကိုပြောပြနေတော့မှသူ့မျက်လုံးပြတွေကဖြော့သွားလိုက်ရင့်လာလိုက်နဲ့သူကြီးပုံကပြောစရာကောင်းတယ်လို့ပဲပြောနေရင်ထိတ်တက်တဲ့ကထောင်နေတဲ့ဇမင်ကိုလည်းခဏခဏဆွဲနေသေးရဲ့အကျစ်ပါနေပုံပါပဲဒရဂူလာဖုံမှုန့်တွေဖြစ်ပြီးဇက်သိမ်းသွားတဲ့အခန်းရောက်တော့ဂျင်ကနားထောင်ရတာစာအုပ်ဖက်ရတာထက်ပိုအရသာရှိကြောင်းပြောပါတယ်ကျမကသူ့အဖေအကြောင်းမေးတော့ငါမှအဖေမရှိဘူးတဲ့တေသွားတာလားယင်မဟုတ်ဘူးမတေဘူးဆိုရင်နှစ်မှအဖေရှိရမှာပေါ့မဟုတ်ဘူးလားဒီလ်မျက်နှာပြက်သွားတယ်။ဂျင်ကကျမကိုဆက်မမေးဖို့အမှုအရာနဲ့ဟန့်တော့ဒီလ်ကိုသူခင်သွားပြီဆိုတော့သဘောလိုကျမထင်လိုက်တယ်။အဲ့ဒီနောက်ပိုင်းမှာနွေရာသီဟာနှစ်တိုင်းလိုပဲကြည်နက်စရာကောင်းလောက်တဲ့ပျော်ရွှင်မှုမျိုးနဲ့ကုံဆုံးသွားခဲ့ပါတယ်။ကြည်နက်စရာကောင်းတဲ့ပျော်ရွှင်မှုမျိုးဆိုတာအိမ်နောက်ဖေးဘက်ကအေယာမအထင်ကရခုံချင်းမင်ကြီးနှစ်ပင်ကြားကကျမတို့ရဲ့လစ်စင်အင်္ဂလိပ်ကိုပိုကောင်းအောင်ပြုပြင်မွမ်းမံနာတော့ကာရန်ခုံနံကစားတာတို့ပေါ့ဒီလ်ရဲ့ကျေးဇူးကြောင့်ကျမတို့ပြဇက်တွေလည်းကဖြစ်ကြတယ်တာဇန်ကတော့သူမြောက်လုတ်ပါတယ်တွမ်ဆွစ်ဖ်မှာမစ္စတာဒါယွန်နီယာကတရုတ်ဆောင်ပြီးတော့ရိုဘတ်ဘွိုင်းစ်မှာမစ္စတာခရက်ပတီလုတ်ပါတယ်ဒီလ်ဟာထူးထူးဆန်းဆန်းနေအကြံဖန်တွေလည်းလုတ်တတ်တယ်မော်ဆရာလိုအခန်းကိုသူကြိုက်တယ်ဆိုတာကျမတို့တဖြည်းဖြည်းသိလာတယ်ဒါပေမဲ့ဩဂုတ်လကုန်လောက်မှာကျမတို့ရဲ့ဇက်စရာပုံပြောင်းလာတော့တာပါပဲ။ပြဇက်တွေကဇက်တွေကိုသူလုံးဝစိတ်မပါတော့ဘူး။အဲ့ဒီအချိန်မှာဘိုရက်လေအိမ်ပြင်ထွက်လာအောင်လုပ်ဖို့သူအကြံပေးတာလေ။ရက်လေအိမ်ကြီးကိုဒီတယောက်လှုပ်စိတ်ဝင်စားနေပါတယ်။ကျမတို့တတိပေးတာရှင်းပြတာကိုနားမထောင်ပဲ။လကပင်လေရီကိုဆွဲငင်နေတယ်လို့အိမ်ကြီးကသူ့ကိုဆွဲဆောင်နေပုံပါပဲ။ဒါပေမဲ့ခြံတောက်တက်တိုင်အထိလောက်ပဲသူသွားရဲပါတယ်။အေယာမဓမီတိုင်လုံးကြီးကိုဖတ်ပြီးအိမ်ကြီးစီကိုသူငေးကြည့်နေတတ်ပါရဲ့အတွေးတွေအမျိုးမျိုးနဲ့နေမှာပေါ့ရက်လီအိမ်ကြီးဟာကျမတို့အိမ်တောင်ဘက်လျှောက်သွားပြီးတစ်စစ်ချိုးကွေ့လိုက်ရင်ဘွားခနဲ့တွေ့ရတဲ့အိမ်ကြီးပါဆင်ဝင်ကိုအရင်မြင်ရပါတယ်လူသွားလန်းကလေးကခြံစည်းရိုးနဲ့ရှင်ပြီးအိမ်ဆင်ဝင်အောက်ကိုဝင်သွားပါတယ်ဆင်ဝင်မြင့်မြင့်အမိုးနှိမ့်နှိမ့်အိမ်ကြီးပါအစိမ်းအောင်တရုတ်ကတ်တွေဟာအင်ဂျီနဲ့အတူမွဲ66ဖြစ်နေပါပြီ။အယောင်လွတ်နေပါပြီ။ဝရဏပန်းဆွဲမှလည်းရည်ညှိတွေတက်နေပါပြီ။ဝတ်တိချပင်ကြီးတွေကြောင့်အရိတ်တော်ရပါရဲ့။ခြံစည်းရိုးမရိုက်အောင်အတွင်းဘက်ကကြားခံထားတဲ့ဒေါက်တိုင်တွေဟာလည်းအိမ်ရှိမျက်နှာစာမှာဆွေးမြေ့ရိုက်နေနေပါပြီ။ဘဲတော့မှတစ်မျက်စီမလဲတော့ခြံထဲမှာအမိုက်တရိုက်တွေပေါင်းမြက်တွေနဲ့တောထရှုပ်ပွားနေတာပါပဲ။ဒီအိမ်ကြီးထဲမှာတစေတကောင်ရှိနေတယ်လို့ပြောကြပါတယ်လူတွေအဲ့ဒီလိုပြောကြပါမိမဲ့
ကျမရောဂျင်မှာတခါမှမမြင်ရပါဘူးသူကလမိုက်ရက်မှာမှအပြင်ထွက်ပြီးအိမ်တွေရဲ့ပရင်းပေါက်တွေကနေအထဲကိုချောင်းကြည့်တတ်တယ်လို့လဲပြောတင်ကြဖူးပါတယ်ပန်းချံတွေကပန်းကြုံတွေကိုနှင်းတွေဖုံးသွားတာဟာအဲ့ဒီအပင်တွေပေါ်ကိုသူအသက်ရှူချလိုက်လို့တဲ့မြို့ထဲမှာခိုးမှုအသေးစားကလေးတွေဖြစ်ရင်လဲသူ့လက်ချက်ပဲတဲ့တခါတုန်းကကျမတို့မြို့ကလေးမှာကြီးလန့်စားစားဖြစ်တဲ့အခါမျိုးနဲ့ကြုံခဲ့ရဖူးပါတယ်ညအမောင်းမီဆိုတာနဲ့အထိတ်တလန့်မဖြစ်တဲ့နေမရှိပါဘူးအိမ်တွေမှာကြက်တွေခွေးတို့ကြောင်တို့လိုအိမ်မွေးတရိတ်ဆန်ကလေးတွေညာတိုင်းလိုလိုလဲလှီးဖြတ်တောက်အသက်ခံကြရလို့ပါပဲတရက်ခန့်အစ်စ်ကသူ့ကိုယ်သူရေထဲခုန်ချပြီးတက်တည်သွားတဲ့အယူအဲဒီပါဒါပေမဲ့လူတွေကအဖြစ်မှန်ကိုလက်မခံချင်ကြပါဘူးမူလတန်တရာအရှိရင်ဆွဲဖြစ်တဲ့ red lee အိမ်ကြီးကိုသာပို့ပြီးအာယုံဆိုင်လာကြပါတယ်လူမဲတယောက်ဟာ red lee အိမ်ကြီးရှိကိုညာဘက်မှာဖျက်မလျှောက်ရဲပါဘူးအဲ့ဒီအိမ်ရှိရောက်တာနဲ့လမ်းတစ်ဖက်ကိုကူးပြီးဆက်လျှောက်ရင်းလေချွန်သွားရပါတယ်ပြီးတော့မေကွန်းကြောင့်နဲ့ red lee အိမ်ကြီးရဲ့အနောက်ဘက်ဟာခြံစည်းရိုးတစ်ခုပဲချားတယ်အိမ်ကြီးတဲ့ကတကြားသီးတွေကျောင်းဝင်းထဲကြွေကြရင်စားဖို့ဝေးလို့ဘသူမှသွားမကောက်ရဲပါဘူးစားမိတာနဲ့ပွဲချင်းပြီးပဲလို့ကလေးတိုင်းနားလေထားကြတယ်လေဘောလုံးကနေအဲ့ဒီချမ်းကြီးတဲ့ဘောလုံးကြသွားရင်ပြန်လဲမရှိပါဘူးဘသူမှသွားမကောက်ရဲလို့ပါဒီအိမ်ကြီးရဲ့လျှို့ဝက်သဲဖို့ဇလန်းတွေဟာဂျင်နဲ့ကျမမမွေးခင်ကလေးကရှိခဲ့တာပါ red lee မိသားစုဟာမြို့ထဲမှာအလုံးနဲ့အဆင်ပြေပါတယ်ဒါပေမဲ့ခရီးယံဖျားရှိကိုကြောင့်မသွားတဲ့ကိစ္စကတော့မေကွန်းကခွင့်မလွတ်ပါဘူးတခုတည်းသောမြို့ရဲ့အစူဝေးရာအပန်းဖြေရာနေရာကိုမသွားဘဲ red lee မိသားစုကအိမ်မတင်ဖျားသခင်ဝိပုဆူတောင်းနေတဲ့လေ Mrs. red lee ဟာတခါတရံလောက်ပဲအိမ်ကြီးချင်းများနဲ့ကော်ဖီဆိုင်ထိုင်တက်ပြီးခရီးယံဖျားရှိခိုးကြောင်းနဲ့ဘာသာရေးအတိုင်ဝန်နဲ့တော့ဘယ်တော့မှမရောပါဘူး Mr. red lee ကတော့မြို့ရဲကိုမနက်7နာရီခွဲမှထွက်ပြီး12နာရီတိတိမှအိမ်အရောက်ပြန်လာတတ်ပါတယ်တခါတရံစက်ကူအိမ်ကြီးပိုက်ပြန်လာရင်ဒါဟာမိသားစုအတွက်ဈေးဝယ်ပြန်လာတာပဲလို့အိမ်ကြီးချင်းတွေနားလည်ကြရတယ်ပေါ့မစ္စတာရက်လီဆိုတဲ့အဖိုးကြီးအကြောင်းနဲ့အိမ်စရိတ်ကိုဘယ်ကဝင်ငွေနဲ့သုံးနေတယ်လဲဆိုတာရဲ့ကိုကျမမသိပါဘူးဂျင်ကတော့သူဝါကုန်းဝယ်တယ်လို့ပြောဖူးတယ်ဒါဟာဘာမှအလုံးမလုပ်ဘူးဆိုတာကိုရင်ရင်ကြည်ကြည်ပြောတဲ့မေကွန်းစကလုံးမှာဒါပေမဲ့ဒီအဖိုးကြီးနဲ့အဖွားကြီးဟာတားနှစ်ယောက်နဲ့ဒီလိုပဲနေလာတာကကဘာချီပြီးကြာခဲ့ပြီတဲ့တနင်္ဂနွေနေ့တိုင်းသူတို့အင်ဂျီရဲ့ရှိသမျှတကားတွေတရုတ်ကတ်တွေအလုံးပိတ်ထားပါဗျ။ကျမတို့မျိုးရဲ့ထုံနှဲစင်လာနဲ့ဖီလာဆန့်ကျင်ဖြစ်နေတဲ့နောက်တစ်ချက်ဆိုပါတော့တကားတွေပိတ်ထားတယ်ဆိုတာကျမတို့စီမှာအင်သားတယောက်ဖျားနာနေတဲ့အခါမျိုးနဲ့ရာသီဥတုဆိုးရွားတဲ့အခါမျိုးလောက်မှသာပိတ်လိရှိတာကိုတနင်္ဂနွေနေ့ဆိုတာနေ့လယ်နေ့ခင်းအလယ်အပတ်ထွက်တဲ့နေ့ပါအမျိုးသမီးတွေကဝေကောင်းစားလာဝတ်ပြီးအမျိုးသားတွေကအကုတ်အင်ဂျီနဲ့ကလေးတွေကဘုနဲ့ရှုနဲ့ပေါ့ဒါပေမဲ့မစ္စတာရက်လီအိမ်ကိုအိမ်နီးနားချင်းနဲ့အလဲလာတာတခါမှမတွေ့ဘူးပါဘူးတင်းတင်းနီးနေတာလည်းမတွေ့ရပါဘူးရက်လီအိမ်ကြီးမှာခန်းစည်းတွေလိုက်ကာတွေမတွေ့ရလို့အဲ့ဒီအကြောင်းအဖေကိုကျမမေးကြည့်ပါတယ်သူမှတ်မိတလောက်တော့မရှိဘူးတဲ့သူမမွေးခင်ကတော့ရှိချင်ရှိမှာပါလို့ပြောတယ်ဒီအိမ်ကြီးအကြောင်းအိမ်နီးနားချင်းတွေပြောတဲ့ဒဏ္ဍာရီအတိုင်းဆိုရင်တော့ရက်လီအငယ်ကောင်လူပြိုပေါက်အရွယ်မှာစာရန်ရွာဟောင်းကကန်နီကန်တွေနဲ့အပေါင်းအသင်းဖြစ်တယ်တဲ့ကန်နီကန်ဆိုတာကျမတို့ပြည်နယ်မြောက်ပိုင်းမှာနေတဲ့မေကွန်းမြောက်ပိုင်းသားလူစင်းရဲတွေပေါ့လူဥယျာဉ်မနေဘူးသူတို့ဟာလှဉ်နံဓာတ်ထစ်တယူတန်တွေတဲ့ကျမတို့မြို့ကလေးမှာသူတို့လူစုကနည်းနည်းလေးပါသူတို့ဘာသာသူတို့နေတတ်ကြပါတယ်ဘာမှလှုပ်လှုပ်ရှားရှားတိတ်မရှိပါဘူးဒါပေမဲ့မြို့ကန်လူတွေကသူတို့တစ်ခုခုဖြစ်ရင်ပုံကြီးချက်တတ်ကြတယ်ဒီတော့သူတို့ကလည်းသူတို့အုပ်စုကလေးနဲ့ပဲနေတယ်မြို့ခံတွေနဲ့တိတ်မရောဘူးအဲ့ဒီတော့သူတို့ဟာအပေခံတွေလိုဇက်နိုင်တွေလိုဖြစ်လာတာပေါ့မြို့ခံတွေကသူတို့ကိုတတိနဲ့နေဖို့အချင်းချင်းလက်တို့တတိပေးကြတယ်စပေးညက်ဆိုင်တွေနားမှာသူတို့စုဝေးတတ်တဲ့အကြောင်းတနင်္ဂနွေနေ့တွေမှာသူတို့ဘယ်သွားတယ်ဘာလုပ်တယ်ဘယ်ကစားဝိုင်းတွေမှာကျက်စားတယ်ဘယ်ကားဆက်ယုံကိုသွားတယ်ဘာညာဘာညာပေါ့သူတို့ဟာအရဲလဲတောက်တက်ကြတယ်တဲ့ဒီကန်နီကန်ချာတိတ်တိုက်နဲ့
သူသားအဖွဲ့ကျနေတဲ့အကြောင်းမစ္စတာရက်လီကိုဘသူမှမပြောကြဘူးတဲ့တ냐မှာတော့သူတို့လူတိုင်းဟာမူးလာကြပြီးငှားစည်းလာတဲ့ကားစုပ်ကြီးနဲ့ပန်းချံတဝိုင်းမှာကဲနေကြလို့မစ္စတာကွန်းနာကတားတော့သူ့ကိုဖမ်းပြီးကောင်လေးတွေကတရားရုံးအင်တာထဲမှာတော့ခတ်ထားလိုက်ကြတယ်တဲ့မစ္စတာကွန်းနာဆိုတာမြို့နယ်အုပ်ချုပ်ရေးပိုင်းကလူကြီးလေမစ္စတာကွန်းနာကသူတို့ကိုမှတ်မိတော့အားလုံးအဖမ်းခံကြရတာပေါ့တရားရုံးရောက်တော့အကျစ်စရိုက်ပြပြမှုဝိတရားနှောက်ယှက်မှုရဲ့ရွာအေးချမ်းตายာရေးထိပါစေမှုအမျိုးသမီးတယောက်အတွက်မကြဝံမနာတာရုပ်ရင်းကျက်နဲ့စကလုံးနေနဲ့ဆေးရေးတိုင်းထားမှုတွေနဲ့မစ္စတာကွန်းနာကအမှုဖွင့်ပါတယ်။ဘာကြောင့်စွဲချက်ထဲမှာနောက်ဆုံးအမှုကိုထည့်တယ်လဲလို့တရားသူကြီးကမစ္စတာကွန်းနာကိုမေးတော့သူတို့အတန်ငုံအော်ပြီးဆေးရေးတိုင်းထားနေတာကိုတမျိုးလုံးကအမျိုးသမီးတွေကြားနိုင်လောက်တဲ့အတွက်ထည့်သွင်းတိုင်တန်းရကြောင်းမစ္စတာကွန်းနာကရှင်းပြပါတယ်။တရားသူကြီးကသူတို့ကိုပြည်နယ်ပြုပြင်ရေးစက်မှုလက်မှုကြောင်းကိုပို့လိုက်ပါတယ်။ဒီเจ้าကအကျဉ်းထောင်မဟုတ်ပါဘူး။ကောင်းကောင်းကြွေးကောင်းကောင်းထားပြီးပညာသင်ပေးတဲ့အကြောင်းမျိုးပါ။ဒီเจ้าကိုအပုတ်ခံရရင်သိခါကြစီရလို့မထင်ကြပါဘူး။ဒါပေမဲ့မစ္စတာရက်လီကတော့ထင်တယ်။သူ့သားနောက်ဒါမျိုးမလုပ်စေရဘူးလို့ခံဝင်ချုပ်လုပ်ပြီးเจ้าကထုတ်ပေးဖို့တရားသူကြီးကိုမေတ္တာရက်ခံတယ်။သူဟာအမြဲတမ်းဂတိတည်တဲ့လူမို့တရားသူကြီးကသဘောတူလိုက်ပါတယ်။အခြားကောင်လေးတွေကစက်မှုလက်မှုเจ้าမှာအေးအေးဆေးဆေးဆက်တက်ကြတော့အတက်ပညာကိုကောင်းကောင်းရကြတာပေါ့သူတို့အထက်ကတယောက်ဆိုရင်အင်ဂျင်နီယာကျောင်းတောင်ဆက်တက်ခွင့်ရသွားတယ်မစ္စတာရက်လီရဲ့အင်ဂျီမာတော့တစ်ချိန်လုံးတကားတွေပိတ်ထားပြီးသူ့သားကလေးကိုလည်းအဲ့ဒီကစားပြီး15နှစ်လုံးလုံးဘသူမှမတွေ့ကြရတော့ပါဘူးဒါပေမဲ့ဘိုးရက်လီကိုလူတော်တော်များများမြင်လိုက်ကြရတဲ့နေ့တနေ့တော့ရှိခဲ့ပါတယ်ဂျင်ကသူရေးရေးမှတ်မိတယ်လို့ကျမကိုပြန်ပြောလို့သိရတာပါသူကိုယ်တိုင်တော့မြင်ရတာမဟုတ်ပါဘူးဖီဖီကအဲ့ဒီအကြောင်းဘယ်တော့မှမပြောဘူး red လေမိသားစုအကြောင်းဂျင်ကမေးရင်ကိုအလုတ်ကိုလုတ်သူတို့ကိစ္စသူတို့လုတ်လိမ့်မယ်သူတို့ဘဝသူတို့ကြိုက်တယ်လို့ဖန်နှိခွင့်ရှိတယ်လို့ပဲတူတူတုတ်တုတ်ပြောတတ်ပါတယ်ဒီအကြောင်းတွေဂျင်ကြားရတာကကျမတို့အိနီနာဂျင်တယောက်ဖြစ်တဲ့ Miss Stephanie Crawford စီကပါ Miss Stephanie ကသတင်းစုံစူးစောင်းဖြတ်ချီတဲ့အလုတ်ကိုလုတ်ပါတယ်သူစီကကြားရတဲ့အတိုင်းပြန်ပြောရမယ်ဆိုရင်တနေ့ဘိုရက်လီဟာအေဂန်နဲ့မှထိုင်ပြီးမိကွန်းနေစဉ်သတင်းစာကသူကြိုက်တဲ့အပိုင်းတွေကိုဖျက်တောက်ပြီးမတ်ဆုစာအုပ်မှာကပ်နေတယ်။သူ့အဖေမစ္စတာရက်လီအေဂန်နဲ့ဖျက်လျှောက်လာတော့အဖေကြီးရဲ့ခြေထောက်ကိုကပ်ချေးနဲ့လှမ်းထိုးပါလေရော။ပြီးတော့သွေးတွေကိုတူပေါင်းပြီးနဲ့ပြန်တုပ်ပြီးသူ့အလုပ်ကိုသူဆက်လုပ်နေတဲ့။အဲ့ဒီမှာမစ္စစ်ရက်လီကဘိုလို့ခေါ်တဲ့သူသားအာသာရက်လီဟာတအိမ်သားလုံးကိုလိုက်တက်နေပါတယ်လို့အော်ပြီးလမ်းမပြေးထွက်လာတယ်လို့ဆိုပါတယ်။ဒါပေမဲ့ရဲမှူးကြီးရောက်လာတော့အေဂန်တဲမှာထိုင်ပြီးသတင်းစာတွေကိုအေးအေးလူလူညှက်နေတဲ့ဘူကိုတွေ့ရတယ်တဲ့။အဲ့ဒီအချိန်မှာသူအသက်33နှစ်ပြည့်ပြီ။ Miss Stephanie ပြောတဲ့အတိုင်းဆိုရင် Mr. Redley ကသူ့သားကိုအယူထောင်အပေါ်မခံဘူးတဲ့။ဘူဟာယူတာမဟုတ်ဘူးတဲ့။တခါတလေမှစိတ်တက်တက်ကြွတာတဲ့။သူကိုအိမ်ထဲမှာပိတ်ထားရင်ပြီးရောဘာမှပြဿနာမရှိနိုင်ဘူးတဲ့သူကိုဘာမှုနဲ့မှအရေးမယူနိုင်ဘူးသူဟာရာဇဝတ်မှုကျူးလွန်တာမဟုတ်ဘူးတဲ့ရဲမှူးကြီးကပဲသူ့ကိုထောင်ထဲပို့ပြီးလူမဲတွေနဲ့အတူတူမထားရတော့တရားရုံးအချုပ်ခန်းထဲမှာပဲထည့်ထားတာပေါ့ဘိုးကတရားရုံးအချုပ်ခန်းကနေအိမ်ပြန်ပို့တာကိုတော့ဂျင်မိုးတဝါမှတ်မိတယ်လို့ရှိတယ်လို့ပြောပါတယ်မြို့နယ်အုပ်ချုပ်ရေးကောင်စီကဘိုးကိုအိမ်ပြန်ခေါ်ထားဖို့မစ္စတာရက်လီကိုပြောတယ်တဲ့မဟုတ်ရင်ဆွဆွဆွအေးဆက်ဆက်အချုပ်ခန်းရဲ့ဒဏ်နဲ့ယောဂဖြစ်ဖို့တေချာနေလို့တဲ့လီမစ္စတာရက်လီဟာသူ့သားကိုဘလို့နီးနဲ့လူမမြင်အောင်ပိတ်လောင်ထားတယ်လဲဆိုတာကိုတော့ဘသူမှမသိကြပါဘူးဂျင်ကတော့ဂရင်တိုင်နဲ့လက်တစ်ဖက်ကိုတန်ကျိုးချီထားတာဖြစ်မယ်လို့ခံမှန်ပါတယ်အဖေကတော့အဲ့ဒီလိုမဟုတ်ဘူးတဲ့လူတယောက်ကိုလူစင်စစ်ကနေတစေဖြစ်သွားအောင်လုပ်တဲ့နည်းတွေအများကြီးပဲလို့ပြောပါတယ်ကျမမှတ်မိတဲ့အရွယ်မှာအဖွားကြီး Mrs. Redley ဟာစင်ဝင်ရှိကပန်းမင်တွေကိုရေထွက်ထွက်လောင်းတာတွေ့ရပါတယ်။ Mr. Redley ကိုမြို့ထဲဘက်ကပြန်လာတိုင်းကျမနဲ့ Jim တွေ့ရပါတယ်။အဖိုးကြီးကပိန်ပိန်ရှိရှိပါသူ့မျက်လုံးတွေမှာဘာအယောင်အဆင်းမှမရှိပါဘူး။ပါးစပ်ပေါက်ကျဲကျဲပါးယူချွန်ချွန်နဲ့ပါ။အပေါ်နှခမ်းပါးတလောက်အောက်နှခမ်းကအထူးထူးကြီးရယ်။သူဘယ်တော့မှကျမတို့နဲ့စကားမပြောပါဘူး။သူ့ကိုမင်္ဂလာပါလို့နှုတ်ဆက်ရင်တော့
ချောင်းဟက်တလူလုတ်ပြီးမြေကြီးကိုငုတ်ကြည့်ရင်ဆက်လျှောက်သွားတတ်ပါတယ်။သူ့မှာသားအကြီးတယောက်ရှိပါသေးတယ်။ပင်စော်ကိုလာမှနေတယ်တဲ့။ခရစ်မတ်မှာပြန်လာလေးရှိပါတယ်။ဒီအိမ်ကြီးကိုဝင်လာထွက်တာသူကလွယ်ပြီးဘသူမှကျမတို့မတွေ့ရပါဘူး။ဘိုရက်လေးကိုအိမ်ပြန်ခေါ်လာတဲ့နေ့ကစပြီးဒီအိမ်ကြီးသေသွားတာလို့လူတွေကပြောတတ်ကြပါတယ်။တနေ့မှအဖေကကျမတို့မောင်နှမကိုခေါ်ပြောပါတယ်။ channel မှာစူးစူးညံ့ညံ့မလုပ်ရဘူးတဲ့။သူမရှိတော့စောက်ကြည့်ရမယ်လို့ကာပနီယာကိုလည်းအမိတ်ပေးပါတယ်။ Mr. Redley တဲတန်ဖြစ်နေပြီတဲ့။ကျမတို့အဖေအဲ့ဒီကိစ္စနဲ့ပဲအလုံးရှုံနေပါတော့တယ်။ Redley အင်ကြီးရှေ့သွားရလမ်းတစ်ဖက်တစ်ချက်ကိုတစ်သားတန်းတွေနဲ့လမ်းပိတ်လိုက်တော့ကားတွေနောက်ဘက်လမ်းကလှည့်မောင်းကြရပါတယ်။ဒေါက်တာရီနောလာရင်သူ့ကားကိုကျမတို့အင်ရှေ့မှာထားခဲ့ပြီးလူနာအင်ကိုလမ်းလျှောက်သွားရတော့တာပေါ့။ကျမတို့မောင်နှမနှစ်ယောက်လည်းခြံဝင်းထဲမှာနရွက်မခက်ရဲပဲဟူယောင်ယောင်တီယောင်ယောင်နဲ့ဖြစ်နေတာပေါ့နောက်ဆုံးတော့ပိတ်ထားတဲ့လမ်းကိုဖွင့်ပွေးလိုက်ကြပါတယ်မစ္စတာရက်လီဟာသူ့ရဲ့နောက်ဆုံးခရီးကိုကျမတို့အိမ်ရှိကပဲဖြတ်သွားခဲ့ပါတယ်ဂျင်နဲ့ကျမအိမ်ရှိစင်ဝင်အောက်ကနေပြီးအတုပပို့တဲ့လူတန်းကြီးကိုရက်ကြည့်နေခဲ့ကြပါတယ်ဖယားသခင်ဖန်ဆင်းခဲ့တဲ့အထဲမှာစိတ်ပျက်စရာအကောင်းဆုံးလူတစ်ယောက်ဇက်သိမ်းသွားပြီပေါ့လို့ကာပနီယာကမှတ်ချက်ချပြီးအလေးအနက်တွေးနေဟန်နဲ့ channel ကိုတတွေးထွေးချလိုက်ပါတယ်။ကျမတို့သူ့ကိုတအံ့တဩကြည့်လိုက်မိတာပေါ့။ကာပနီယာဟာလူဖြူတွေကိုဘယ်တော့မှဝေဖန်တတ်တဲ့အမျိုးသမီးကြီးမဟုတ်ပါဘူး။ပဝင်းကျင်ကတော့သူ့အဖေမရှိတော့ရင်ဘိုရက်လေးတယောက်အပြင်ထွက်လာမှာပဲဆိုပြီးစောက်ကြည့်နေကြပါတယ်။ဒါပေမဲ့ဖြစ်လာပုံကတမျိုးပါ။ပင်စာကိုလာမှာနေတဲ့သူ့ကိုရောက်လာပြီးအိမ်တော်ဦးစီးနေရာကိုယူလိုက်ပါတယ်။သွားလေသူဖေအေးကြီးနဲ့နောက်ရောက်လာတဲ့မစ္စတာနေသန်ရက်လီဟာအသက်ကွာတာကလွဲလို့အားလုံးအတူတူပါပဲမစ္စတာနေသန်လည်းဝါကုန်းဝယ်သူပဲတဲ့ဒါပေမဲ့သူကကျမတို့နဲ့စကားစမြည်ပြောဖို့ရပါတယ်မဂ္ဂဇင်းတစ်စောင်ကင်မီမျိုးတွေကပြန်အလာကျမတို့နဲ့ဆုံလို့နှုတ်ဆက်ရင်ပြန်နှုတ်ဆက်ဖို့ရပါတယ်ရက်လီအင်ကြီးအကြောင်းကျမတို့မောင်နှမပြောလေးလေးဒီပူပူပြီးစိတ်ဝင်စားလေးဖြစ်လာပါလေရောချန်တော့ကဓာတ်တိုင်ကိုမှီရက်ပြီးအင်ကြီးကိုသူငေးကြည့်နေတတ်ပါတယ်။မိခိုးမစုံမိုးမစုံရှောက်တွေးနေပြီပေါ့။သူအထင်းမှာဘာလုပ်နေမလဲမသိဘူးနော်။အိမ်ထဲကနေအပြင်ကိုအမြဲတမ်းချောင်းကြည့်နေမယ်ထင်တယ်။လို့သူပြောတော့ဂျင်က"သူအပြင်တော့မထွက်ပဲမနေပါဘူး။လုံးဝမှောင်သွားတဲ့အချိန်ဆိုသူထွက်တယ်။တကောင်းအချိန်မှာနိုးလာတိုင်းဘိုရက်လေဟာသူ့ကိုပရင်းပေါက်ကနေကြည့်နေတာတွေ့ရတယ်"လို့မစ္စစ်စတက်ဖနီကပြောတယ်။သူ့ဦးခေါင်းကတကယ်အယိုးကောင်းကြီးအတိုင်းပဲတဲ့မင်းကညညနိုးတဲ့အခါမမြင်ဘူးလားဒီသူကဟောဒီလိုလမ်းလျှောက်တယ်တဲ့ဂျင်ကသူ့ခြေတော်ကိုကြောက်စွတဲ့လမ်းပေါ်မှာရှော့တိုက်ပြီးအတောက်သားလျှောက်ပြရင်ဆက်ပြောတယ်မစ္စစ်ရီချဲဘာလို့ညညမှာတော့ခလောက်တွေကိုအထက်ထက်ခတ်တယ်လို့မင်းထင်လဲငါတို့ချန်နောက်ဖေးဘက်မှာသူ့ခြေရတယ်ငါတွေ့ဘူးတယ်တညတော့တို့အိမ်နောက်ဖေးတကားကိုလက်သက်နဲ့ကုတ်ချင်နေတဲ့ကြားလို့ငါတို့အဖေပြေးကြည့်တော့သူမရှိတော့ဘူး။သူဘာနဲ့တူနေမလဲမသိဘူးနော်။ငါတိချင်လိုက်တာကွာ။ဂျင်ကဘိုးရဲ့ပုံပန်းတရံကိုဆက်ပြောပြတယ်။သူ့အရက်ဟာ6ပေးခွဲလောက်မြင့်နေတဲ့။သူ့ခြေအားကိုကြည့်ပြီးမှန်းနာတဲ့လေ။သူကရှစ်ကလေးတွေကိုဖမ်းပြီးအစိမ်းဝါးစားတဲ့။ပြီးတော့ကြောင်နေမိရင်လည်းအဲ့ဒီလိုပဲစားတဲ့။ဒါကြောင့်သူ့လက်မှာသွေးတွေပြေနေတတ်တယ်လို့လည်းပြောကြတယ်တဲ့။သားစိမ်ငါးစိမ်ကိုအကောင်လိုက်ဖမ်းပြီးစားရင်သွေးကိုစင်အောင်ဆေးလို့မရဘူးဆိုတာလဲပါရဲ့သူ့မျက်နှာမှာအေယာမမညီမညာအမာယူကြီးတစ်ခုလည်းရှိတယ်။သွားတွေကနီးကြံကြံနဲ့ကြိုးတိုးကျဲတဲ့မျက်လုံးကြီးတွေကအပြင်ကိုပြုတ်ထွက်နေတယ်။ဗဇက်ကလည်းတရေတများများနဲ့ဆိုပဲ။သူ့အပြင်ထွက်လာအောင်တို့လှုပ်ကြရအောင်လား။သူ့ကိုငါတကယ်မြင်မှုကျင်တယ်လို့ဒီကပြောတော့ဂျင်ကတီချင်းရင်စိတ်မစားနဲ့သူ့အိမ်တကားသွားခောက်လို့ပြောလိုက်တယ်။ပထမဆုံးကျမတို့ရဲ့စူစားခံဖွင့်ဖြစ်တာဟာသူတို့နှစ်ယောက်လောင်းကြီးစားကြီးလုပ်လို့လုပ်ဖြစ်တာပါ။ဒီကဂျင်ကိုစိန်ခေါ်ရယ်ရက်လီအိမ်ရှိဝင်းတကားနာသွားရဲ့ရင်တွမ်ဆစ်နှစ်အုပ်ပေးမယ်တဲ့။ဂျင်ဟာတရေဘောကြောင့်နဲ့သူမဟုတ်ပါဘူး။ဒီကိစ္စကိုဂျင်သုံးရက်စဉ်းစားပါတယ်။သူကစားအုပ်ရဖို့ထက်တတိကောင်းနဲ့ဆိုတဲ့ဂုံကိုပို့ပြီးမတ်တယ်နဲ့တူပါရဲ့။ဒီကပထမနေ့မှာသူ့ကိုစွာပေးပါတယ်မင်းမသွားရဲပါဘူးကွာသွားရဲပါတယ်လှုပ်တဲ့မလှုပ်တဲ့ငါစဉ်းစားနေတာသူ့ဂုံတိတ်ခါအတွက်လေလို့ဂျင်ကပြန်ပြောပါတယ်
Now to need jar ole, deal ga, do go tuppy, Mackenzie on Lupia Mare. Me a ain't she go on, Pierre shall ye a lajim. Shall yellow John Dwan and D ain't she gani, that the long shall carry a jowney, Jim not bianchi barre. Hope day Dabby met ain't she giant to soup beer or abbey look, Jamaga wind town be like daily. Taddy and Nijaro, deal on me dava or eh? Through you, Dariga, me guantari love the team jam mure, me guantari love chow that day lumu. To be my mamma to poo poo daily. Pay Yamale, Jim not chandosi, then shout to our apple. Who yaw door, that time, ma, maybe. Ain't she the kawasigo to canna lanchi, eh? Ain't low lep ye petari net, bump yet bump yet the kebauji. Jamane deal, to now go like to ajar, eh? And I yaw door, Jim not see pure. He gone deal. Don't yaw so long go to the messer, I mean, did it, no? Mimi long go to pout toying, at the yankam hobuno, tizalam minsara. Min could he chow needle, me, Jim? Deal got cutty deep, your light darn it. Do bago mamma chow de chow. Jim Piapo Lulavi Bo. Deal go to John Piajan Lavi Bo. Do go mima pen men net to twala on Blue Yamalays or Angasinsania. Loop your worry. Do ma, the man eggly the yowlish she dears or to taste in that ma bono. Eddie loop your light darn it. Do chow say win navy so rajamati like day. Do go jamaga, redly angie, come move or tea, count that was each any babby. Maddy dwine in Benelomene, look jamago, piame barney. Yobiosu, Jim Yango, Kongu Lido, Redley, Angiha, Mean Green Pit, do net Menachin signy, Babby. Machao yin means she said duly. Deal got lan oro, Jim got bianpiore. Demail deal. Do did the chasin I am, no? Cananio. Later gong with Jinnega twella on lonely the loo, loya lay met in eh? Blue look malle. Do out the day garnaby. Me show ya lay me. Redley Angie will miss you, me so you know. Jamaga a pego, be time me loop your light day. Lego out the day, and me show ya me a lugaro. Yes, the long ya jalling me ten down deal got bureau. Jimna, me as a bau qua. Drinnega to tell a young look dave ha. Mia to go malam bulu. Member loop your name lay. Ha, dear mabe. Lazura, parkans amu mam she woo qua. Minga lips your fulula. Canani o, Nasin alu yabi. Go, Mackenzie, on Sammy, say so on Lome. Jim sends I in 3 year deal got a shop be larry. Gave a gua, me airy angie, you, Tion, Dwatiba, Mingunga, a pew yon to see sa oak, be by me. Jim, your dawn yaddy. The gay no, Tion may no. Deal got county biaro. The gay biorano, Nabian lama, mintum yumlo yaw no. Say chava gua, do me no gunny twitching to a light lama pot. Eddie Doma, Nanesco, Dinwin Pemme, do go Tika Naji on Lodam Hoba Wulule, Piopiame. Dilone, Chandau Gani, Redley, Angie Shea on, Jamaru Bicha Dwajabari, Chandagawa Yodo Yalai Jabi, Dilga, make bide. Saloligua, Scouninga, Minoga Laila Mabe, Matuama Vasu, Min Timeloza Mane. Jimna, do go Bacanepian Biorelli. Tabi me, Tamo in the way to young baby lonely barry. Chan dog bear shout to a light. The girl one arm, my jitty jitty low line. Do me mount to be gong go door. Jamaga lammy, long the lulu, maybe I like that ball. Eddie don't ma, do the gago, don't point wind to abbey. Ain't a base ego, be chat to a barry. Be door, ain't a young go low one ne bobby, be and let be la barry. Jamaru and now mammy yet dobe, zoop be to a raba. Now go lay, let me cheat over. Jamaru neyale, do now go and me be like Dwajarapo. Jamaru ain't seen we out yaw ma, don't yaw da, now beckle, bien leti pitabare. Ain't ha, yin die mabe. Mahlo machet. Carin lo, yin tet nise. Jum met poya, they say nise babe. Jamaru eddy lo, sighty needle ma. Ain't ega de yoke at a cool, look to at the lulu, near like yabare. Matimatagali, look to araba. Now door, car in lobe, low sham mumashi, bagari, they say, Nibia Marie.